Okay, ဒါဆိုကြောင့် now တစ်ခါ spin လုပ်ချစ်ချင်ရအောင်ဗျာဒီမှာကြည့်မယ်ဆိုတော့ 0 UC ချတင်မှာဖြစ်ပါတယ်နှစ်ခါ spin လုပ်လို့ရတာဖြစ်ပါတယ် PUBG Mobile ဘက်ကနေဒီနေ့ stage waiver ဆိုရင်မှ glitch event အတစ်ခုထွက်ရှိလာတာရှိပါတယ်ဒီ event မှာတကယ်ကျွန်တော်ကံကောင်းနေဆိုရင်ပေါ့ဗျာ UC နည်းနည်းနဲ့ material ဒါမှမဟုတ် matic လောပြီးတော့အသားလေးကျော် redeem လုပ်လို့ရတာဖြစ်ပါတယ်ဘလို့ပေါ်စံ redeem လုပ်ရမလဲပေါ့ဗျာညာဘက်ချမ်းကျော် event section poster မှာကြည့်မယ်ဆိုတော့ stage waiver ဆိုရင်မှဒီရဲ့ glitch event ကိုတွေးမြင်ရမှာဖြစ်ပါတယ်ကြည့်ကြည့်ပါဒီ event ရဲ့ကျော်အချိန်ကိုပြောရမယ်ဆိုရင်တော့26ရက်9လအနေနဲ့28ရက်8လတိသွားမှာဖြစ်ပါတယ်တကယ်ကျွန်တော်တလားအချိန်ရရှိမှာဖြစ်ပါတယ်တရက်တာရဲ့ပထမအဆုံး spin လုပ်မယ်ဆိုရင်တော့30 UC ချတင်မှာဖြစ်ပါတယ်10က spin လုပ်မယ်ဆိုရင်တော့မချို940 UC ချတင်မှာပဲဖြစ်ပါတယ်ဗျာ redeem ရဲ့ကျော်တစ်ခြားတော့ဝင်ချီချီရအောင်ဗျာပထမတော့ပို့ဗျာဒီရဲ့ကျော် set ကိုတွင်းမြင်ရမှာဖြစ်ပါတယ်ချီချီပါတော်တော်လေးကိုကျော်လာတယ်လို့ပြောလို့ရပါတယ်ဗျာကျွန်တော်ကတော့ချိုက်တာဖြစ်ပါတယ်ဒါပေမဲ့လည်းကျော်ပေါင်နိုင်မှုဆိုတော့တိရတဲ့အတိုင်းပဲ UC ကတော့တော်တော်လေးသုံးရမှာဖြစ်ပါတယ်နောက်တစ်ခုကသူ့မှာကြည့်မယ်ဆိုရင်ပေါ့ဗျာ special feature တစ်ခုရှိတာဖြစ်ပါတယ်အဲ့ဒါတော့ပါလေဆိုတော့ဒီငယ်ချို့ဒီ set ရသွားပြီဆိုရင်ပေါ့ဗျာဒီ head gear လည်းကျော်ပုံစံကျော်ပြောင်းလို့ရတာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကတော့ standing pose ရဖို့ဆိုရင်တကယ်ကျွန်တော်အနေနဲ့ဒီ skull allow ပေါ့ဗျာဒီ outfit ကိုရှိမှဒီ standing pose ကိုရရှိမှဖြစ်ပါတယ်တခြားကျော် item တွေနဲ့ပတ်သက်ပြီးပြောရမယ်ဆိုတော့ပုံမှန်အနေထားပဲဖြစ်ပါတယ်ဗျာကြည့်ကြည့်ပါဒါပေမဲ့ကျော် outfit ကတော့လာတယ်လို့ပြောလို့ရပါတယ်ဗျာ skull ရဲ့ကျော် upgrade gun skin နဲ့ပတ်သက်ပြီးပြောရမယ်ဆိုတော့ဒီအနေထားတွေ့မြင်ရမှဖြစ်ပါတယ်သူ့ရဲ့ level max အနေထားတကယ်ကျွန်တော်ကြည့်ချီလို့ရပါတယ်ဗျာနောက်တစ်ခုကျော် two pin message အနေထားလည်းကျော်မစိုးလို့ပြောလို့ရပါတယ် level max ကတော့ကျော်တော်တော်လေးဟိုလာတာဖြစ်ပါတယ်နောက်တစ်ခုကျော် gas skin ကတော့ပေါ့ဗျာတခြားကျော် upgrade လုပ်ရတဲ့ gas skin မဟုတ်ပါဘူးဗျာပုံမှန်ကျော် gas skin ပဲဖြစ်ပါတယ် gem 3လို့ရကျော် redeem လုပ်ရတာဖြစ်ပါတယ် outfit ကိုကြည့်ရမယ်ဆိုတော့ gem 6တုံးလို့တာပေါ့ဗျာနောက်တစ်ခုတကယ်ကျော် glider ကိုကြည့်ရမယ်ဆိုတော့ gem 3တုံးလို့တာဖြစ်ပါတယ်နောက်တစ်ခုကျော်ပွေးကိုကြည့်ရမယ်ဆိုရင် gem 2တုံးနဲ့တကယ်ကျော် redeem လုပ်လို့ရတာဖြစ်ပါတယ်ဒီရဲ့ emote ကိုကြည့်ရမယ်ဆိုရင် gem 2တုံးနဲ့ပေါ့ဗျာတကယ်ကျော် redeem လုပ်လို့ရတာဖြစ်ပါတယ်ကြည့်ရှိပါ emote ကတော့ပုံမှန်ပဲဖြစ်ပါတယ်ဗျာ high might တာမျိုးတော့လည်းမရှိပါဘူးဗျာနောက်တစ်ခုစိတ်ဝင်စားစရာကောင်းတာဒီရဲ့ mythic lobby ပေါ့ဗျာတကယ်ကျွန်တော်နဲ့ဒီရဲ့ mythic lobby ကိုပုံမှန်ဆိုရင်တော့ gem 2တုံးချတင်မှာဖြစ်ပါတယ်တုံးနဲ့ပေါ့ဗျာအပိုင်ကျော် redeem လုပ်လို့ရတာပဲဖြစ်ပါတယ်ဗျာဒီရဲ့ mythic lobby ကျွန်တော်စီမှာလက်ရှိမှာကြည့်မယ်ဆိုရင်တော့ရှိတာဖြစ်ပါတယ်ကျွန်တော်ကဘေးကနေရထားလဲဆိုတော့မေးစရာရှိပါတယ်ဒီမှာကြည့်ရမယ်ဆိုရင် 2-2 ဘီမှာ irangel တစ်ခုလုံးကိုတင်ပိုက်ပြီးမှ achievement mission ဖြစ်ပြီးမှဒီရဲ့ lobby ကိုကျွန်တော်ရရှိထားတာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ကတော့ time limited ပေါ့ဗျာရက်30အတွက်ရရှိထားတာပဲဖြစ်ပါတယ်ဗျာတကယ်ချင်းတို့အနေနဲ့လည်းအဲ့ achievement machine ဖြစ်ရဲဆိုတော့ရက်30အတွက်ရရှိမှာဖြစ်ပါတယ်ဒါပေမဲ့တကယ်ချင်း achievement machine လည်းမဖြည့်လိုက်ဘူးဆိုရင်လည်းပြဿနာမရှိပါဘူးတကယ်ချင်းတို့ဆီမှာဒီရက် gem 2တုံးရနိုင်အောင်လုပ်တယ်ဆိုရင်ပေါ့ဗျာဒီရက် gem 2တုံးနဲ့ဒီရက် mythic lore ပြီးတော့အပိုင် redeem လုပ်လို့ရတာဖြစ်ပါတယ် gem 2တုံးနဲ့တကယ်ချင်းတို့ဒီရက် material လည်း redeem လုပ်လို့ရတာဖြစ်ပါတယ်နောက်တစ်ခုကတော့ဒီရက် space gift ကိုလည်း redeem လုပ်လို့ရတာဖြစ်ပါတယ် crystal 50လည်း redeem လုပ်လို့ရပါတယ်ဗျာစိတ်ဝင်စားစရာကောင်းတာတော့ဒီရက် lobby ကတော့စိတ်ဝင်စားစရာကောင်းတာပဲဖြစ်ပါတယ်ဗျာ gem 2တုံးကတော့တကယ်ချင်းတို့ပေါ့ဗျာပေါင်နိုင်တာဖြစ်ပါတယ်ဒီမှာကျွန်တော် UC နည်းနည်းနဲ့ဘယ်လိုပုံစံပေါင်အောင်လုပ်ရမလဲဆိုတာပြောစရာရှိပါတယ်ဗျာဒါဟာတကယ်ချင်းတို့ကံပေါ်မှာလည်းမူတည်တာဖြစ်ပါတယ်ဒီ event ကိုကြည့်မယ်ဆိုရင်တော့ပေါ့ရက်30အချိန်ရရှိမှာဖြစ်ပါတယ်တရက်တာရဲ့ပထမအဦးဆုံး spin ကကျော်30 UC ဖြစ်ပါတယ်ဒါဒီမှာကျွန်တော်ပြောချင်တာတကယ်ချင်းတို့အနေနဲ့ရက်30ပေါ့ဗျာတရက်ကိုကျော် 30 UC တဲ့နဲ့ကျော် spin လုပ်သွားပါအခါ30ကျော်လုပ်လို့ရမှာဖြစ်ပါတယ်အဲ့ကြားထဲမှာကျော်စိန်တုံးပေါက်လိုက်တယ်ဆိုရင်တောင်းမှာပေါ့ဗျာတကယ်ကျွန်တော် method lobby ဒါမှမဟုတ်ဒီရဲ့ material လို့ကျွန်တော် redeem လုပ်လို့ရဟိုက်ပဲဖြစ်ပါတယ်ဗျာဒီပဲပဲချက်မှချိမယ်ဆိုရင် 20 က spin လုပ်တယ်ဆိုရင်တော့ဒီ mini material လို့ရရှိမှာဖြစ်ပါတယ်40လုပ်တယ်ဆိုရင်တော့ဒီ ornament ကိုရရှိမှာဖြစ်ပါတယ်80လုပ်တယ်ဆိုရင် frame ကိုရရှိမှာဖြစ်ပါတယ်150လုပ်တယ်ဆိုရင်တော့ material တစ်ချောင်းရရှိမှာဖြစ်ပါတယ်250လောက်တယ်ဆိုရင်တော့ပေါ့ရတငယ်ကျွန်တော်တို့ရဲ့ gem ကိုရရှိမှာပဲဖြစ်ပါတယ်ဗျာကျွန်တော်တစ်ချက်လောက်ပေါ့ဗျာ spin လုပ်ချီချီရအောင်ဗျာကျွန်တော် okay ဆိုတော့လုပ်လိုက်ပါမယ်30 UC နဲ့ပေါ့ဗျာဒီကကျွန်တော် popularity ကိုရရှိသွားပြီဖြစ်ပါတယ်ကံကောင်းတာမျိုးတော့မရှိပါဘူးဗျာတငယ်ကျွန်တော်ဒီမှာ discount voucher ရရှိရဆိုရင်တော့ discount voucher တွေပါလဲကျွန်တော်အသုံးပြုဖို့ကျွန်တော်ပြောလို့ပါတယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခါ spin လုပ်ချီချီရအောင်ဗျာဒီမှာကြည့်မယ်ဆိုရင်တော့ 0 UC ချတင်မှာဖြစ်ပါတယ်နှစ်ခါ spin လုပ်လို့ရတာဖြစ်ပါတယ်တငယ်ချင်းတို့အနေနဲ့လည်းပေါ့ဗျာလုံးဝ free နဲ့ပေါ့ဗျာနှစ်ချိန်လည်လို့ရမှာဖြစ်ပါတယ်ဒီ voucher ဘယ်ကနေရရှိမလဲဆိုတော့ amazing ရှိပါတယ်ဒီမှာတကယ်ကျွန်တော် RP ထဲမှာပေါ့ဗျာဒီရဲ့ voucher ကိုတွေးမြင်ရတာမျိုးရှိပါတယ်ဗျာ level 45မှာဒီရဲ့ voucher တစ်ခုရရှိမှာဖြစ်ပါတယ်နောက်တစ်ခုက level 20လားကျွန်တော်25လားမသိပါဘူး okay 25ပါတစ်ခုရရှိမှာဖြစ်ပါတယ်ဒီရဲ့ voucher အသုံးပြုမှာနှစ်ခါပေါ့ဗျာ free choice spin လို့ရတာပဲဖြစ်ပါတယ်ကံကောင်းနေဆိုရင်ပေါ့ဗျာဒီရဲ့ free ကနေလည်းကျွန်တော်ပေါင်နိုင်တာပဲဖြစ်ပါတယ်ဗျာကျော်တချာပေါ့ဗျာ spin လုပ်ကြည့်ကြည့်ရအောင်ဗျာ Jesus ဖြစ်ဖြစ် PUBG Mobile ကြီး Jesus ဖြစ်ဖြစ် gem လေးပေးပါ okay ဒီခေါင်းတော့ကျွန်တော်လောက်စိတ်ဝင်စားစရာမကောင်းပါဘူးလဲဆိုတော့ဒီကောင်အခု50ရှိမှာပေါ့ဗျာအကောင်တစ်ခုရရှိမှာပဲဖြစ်ပါလေဗျာထပ်တစ်ခါကျော် 0 UC ပဲကြာတင်มาဖြစ်ပါလေ okay ဆိုတော့လုတ်လိုက်ပါမယ် save ဘူးရရှိဟိုက်ပဲဖြစ်ပါလေဗျာကံတော့ကျွန်တော်အလောက်ရှိကောင်းတာမျိုးမရှိပါဘူးဗျာဒီမှာကျော် 10 ကပေါ့ဗျာ spin တစ်ချက်လောက်လုတ်ချီချီဟောင်းဗျာ okay ဆိုတော့ကျွန်တော်နေလိုက်ပါမယ် Jesus ဖြစ်ဖြစ် PUBG Mobile လေး wow material ရရှိသွားပြီဖြစ်ပါတယ်ဒီမှာကြည့်ရမယ်ဆိုရင်ဒီရဲ့ပေါ့ဗျာ granite skin ကိုလည်းရရှိသွားပြီဖြစ်ပါတယ် okay ကံတော့ကျွန်တော်တော်တော်လေးကိုကောင်းတယ်လို့ပြောလို့ရပါတယ်ဗျာ okay ဒီမှာကြည့်ရမယ်ဆန္ဒတကယ်ကြည့်အားလုံးပဲမြင်နေတဲ့အတိုင်း940နဲ့ material တစ်ချောင်းနဲ့ကျွန်တော်ရရှိသွားပြီပဲဖြစ်ပါတယ်ဗျာ okay ကံတော့ကျွန်တော်လုံးဝမိုက်တာဖြစ်ပါတယ်ကျွန်တော်ဆေးကထက်တစ်ခါတော့သွားလိုက်ရမယ်လို့ထင်ပါတယ်ဗျာသွားချီချီလိုက်ပါမယ်ဆေးကတစ်ခါတော့ပေါ့ဗျာ Jesus ဖြစ်ဖြစ် PUBG Mobile Jesus. okay ဒါဆိုဒီရဲ့ backpack ပေါ့ဗျာကျွန်တော်ပွေးကိုရရှိသွားပြီဖြစ်ပါတယ်ကံတော့ကျွန်တော်မစိုးလို့ပြောလို့ရပါတယ် okay ဆိုတော့လုံးလိုက်ပါမယ်ကျွန်တော်ထက်တစ်ခါသွားရမယ်လို့ထင်ပါတယ်ဗျာသွားရင်သွားရင်လည်းပေါ့ဗျာ
โอเคကျွန်တော်ထက်တစ်ခါတော့သွားကြည့်ကြည့်ရအောင်ဗျာကျေးဇူးပြုရဲ့ jam တော့လောက်ပေးလိုက်ပါ PUBG Mobile ရေဆိုတော့ legend တော့ကျွန်တော်ပေးတာမျိုးမရှိပါဘူးဗျာချစ်ချစ်ပါအဓိကတော့ကျွန်တော် jam များစင်တာဖြစ်ပါတယ်ဒီတစ်ခါကျွန်တော်နောက်ဆုံး spin လုတ်ပိုင်ဗျာဒါပြင်တော့ကျွန်တော်မလုတ်တော့ပါဘူးတေးကြပါတယ်950 PUBG Mobile ရဲ့ကျေးဇူးပြု၍ကန်တော့မကောင်းပါဘူးဗျာโอเคဒီလောက်ဟာပဲကျွန်တော်နားလိုက်ပါမယ်ဘောင်းလဲဆိုတော့ကြည့်ရမယ်ဆိုရင် UC လဲကျွန်တော်အလောက်ကြီးဂုံခံမှာတော့မဟုတ်ပါဘူးဗျာဘောင်းလဲဆိုတော့တော်ရုံတန်ရုံပေါ့ဗျာ jam ပေါက်ဖို့ဆိုတာလည်းမလွယ်ပါဘူးကျွန်တော်တရက်တစ်ခါပေါ့ဗျာ spin လုတ်သွားပါမယ်တရက်တစ်ခါ spin လုတ်သွားရဲဆိုရင်30 UC နဲ့ပေါ့ဗျာထက်30ကတော့ကျွန်တော်လုံးလို့ရအောင်မှာဖြစ်ပါတယ်အဲ30ကမှာတော့ jam တစ်ခါတော့ရရှိမယ်လို့ကျွန်တော်မျှော်လင့်ပါတယ် PUBG Mobile Series ကနေပေါ့ဗျာ Okay ဒါဆိုတကယ်ချင်းတော့အနေနဲ့ဒီ stage waiver glitch ကိုပေါ့ဗျာဖွင့်ပြလာမဖွင့်ပြလာကျွန်တော်ခုနကပြောတဲ့အတိုင်းပဲပေါ့ဗျာ UC အများကြီးမသုံးချင်ဘူးဆိုရင်တရက်တစ်ခါပေါ့ဗျာ30 UC နဲ့ spin လုတ်သွားပါရက်30တတိလုတ်သွားပါဒီကြားထဲမှာတကယ်ကျတော့ jam ဒါမှမဟုတ် material ကျွန်တော်ခုနကပေါက်သလိုပေါ့ဗျာကြိုက်တာကျတော့ပေါက်နိုင်တာဖြစ်ပါတယ်နောက်ဆုံးဒီ set to scarlet လို့လည်းကျတော့ပေါက်နိုင်တာပဲဖြစ်ပါတယ်ဗျာနောက်ဆုံးတကယ်ကျတော့ jam ပေါက်ခဲ့တယ်ဆိုရင်လည်းမခါပါဘူးဘာလို့လဲဆိုတော့ဒီ lobby တို့ပေါ့ဗျာနောက်ကွန် material လို့တကယ်ကျတော့ redeem လုပ်လို့ရတာပဲဖြစ်ပါတယ်ဗျာโอเคဒါဆိုကျွန်တော်လက်ရှိပေါ်ရဒီဗီဒီယိုလေးကတော့လောက်ပါတယ်တကယ်ချင်းအားလုံးအနေနဲ့ဒီဗီဒီယိုလေးကိုမျှတမယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလိုဗီဒီယိုချစ်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်ထူးမြင်ကျေးဇူးတင်ရှိပါတယ်ဗျာ